ကရင်ပြည်နယ်ဆိုရဖွဲ့မှကြီးမှုရေးအခြေခံပညာနှင့်ကရင်ပြည်နယ်စာကြည့်တတ်များဖောင်ဒေးရှင်းတို့ပူးပေါင်းကျင်းပတဲ့မြန်မာတက္ကသိုလ်1385ခုနှစ်စာဆိုဒေါ်လာအထိမ်းမှန်စာပေဟောပြောပွဲနှင့်မဲတာတောင်ကြီးရတုတရုတ်ပေါ်ပြတ်ဆက်တင်ဆက်ပွဲအခမ်းအနားကိုယမနေ့နံနက်9နာရီကဖမ်းအမျိုးဇွဲဝင်ခမ်းမမှာကျင်းပရာပြည်နယ်ဝန်ကြီးချုပ်ဦးစောမြင့်ဦးတက်ရောက်အမှာစကားပြောကြားခဲ့ကြောင်းသိရှိရပါသည်အဒီနောက်ပြည်နယ်ဝန်ကြီးချုပ်ကစာဆိုဒေါ်လာအထိမ်းမှစာပေဟောပြောပွဲနှင့်မဲဆတောင်ကြီးရတုတရုတ်ပေါ်ပြဆက်တင်ဆက်ခြင်းအတွက်ငွေကျပ်35သိန်းကိုကရင်ပြည်နယ်စာကြည့်တဲ့များဖောင်ဒေးရှင်းဥက္ကဋ္ဌထံထောက်ပံ့ပေးရပြီးဦးတန်းအောင်မောင်လူပိုင်းကဖုန်းနှင့်ကန်နှင့်ရွှေသစင်ရံဖတ်ရကန်ကိုဦးအောင်မြင့်ပညာရေးအငိမ့်စာမှနောက်ခံအတီတရုတ်ပေါ်ပြီးဟောပြောကမဲဆတောင်ကြီးရတုတရုတ်ပေါ်ပြဆက်ကိုအခန်း၄ခန်းဖြင့်အခြေခံပညာအထက်တန်းကျောင်း၄ကျောင်းမှတချောင်းလျင်တခန်းစီဖြင့်တရုတ်ပေါ်ပြောပြတင်ဆက်ခဲ့ကြပါသည်ဒီနောက်ဖြောဖြေတင်ဆက်ကြတော့ចောင်းသားចောင်းသူများကပြည်내ဝန်ကြီးချုပ်အားဂါရာပြုကြပြီးပြည်내ဝန်ကြီးချုပ်ကစာပေဟောပြောပေးပါသောစာပေပညာရှင်နှင့်အသည့်ပညာရှင်ဖြောဖြေတင်ဆက်ပေးပါသောအခြေခံပညာထက်တန်းကျောင်းများအားဂုဏ်ပြုချီးမြှင့်ငွေများထောက်ပံ့ပေးရကတက်ရောက်လာသောအပိတ်သက်များအားရည်ရည်နီနီတွေးဆနှုတ်ဆက်၍အားပေးစကားများပြောကြားခဲ့ကြောင်းသိရှိရပါသည်ဒီသတင်းကိုခရိုင်ပြည်ဆက်ကရိုက်ကူးပေးဖို့တာဖြစ်ပါသည်